မင်္ဂလာရှိတဲ့ညချမ်းကိုပတ်စနေကြပါစေ။ဒီနေ့စတင်ပါလာ28ရက်နေ့အတွက်တနိဒာအတွင်ဖြစ်ပေါ်နေတဲ့ထိတိုင်းရောက်တဲ့တွေကိုပြောပြပေးလိုပါမယ်။ကျွန်တော်ဆော့ဖို့ခေါ်ပါပရမအဆုံးပြောပြပေးမိတဲ့တဲ့င်းကတော့ပြူရွာရဲရိခါပြက်လို့ကျွေးဥအပါအဝင်တက်ဥတက်ဖို့ရဲရှာစားနေရတဲ့တဲ့င်းပါပြူစောတိရွာရဲရိခါပြက်လက်လို့ကျွေးဥအပါအဝင်တက်ဥတက်ဖို့ရဲရှာစားနေရတယ်လို့တော်လိုင်းတက်ဖွဲ့ရဲစီကတရားပါတယ်မကွေးတိုင်းပခုတ်ကူခရိုင်ပေါင်းမြုတ်နယ်ဇီးပြားကြီးရွာကပြူတွေဟာရိခါပြက်နေတာလာအတော်ကြာပြီဖြစ်ပြီးအနာသိန်းစစ်တပ်ဘက်ကလည်းရိခါမထောက်ပံ့နိုင်တာကြောင့်မြေကြီးတဲကတူပြီးစားရတဲ့တဥတ္တဖို့တွေကိုရှာစားနေရတာဖြစ်တယ်လို့ဒေသခံတော်လိုင်းတပ်ဖွဲ့တွေကပြောပါတယ်ပိတ်ဆို့ထားတာကြောင့်ရိခါပြက်ကုန်တာဟုတ်မှန်ပြီးတဆင်ပြီးတဆင်သွားမှာဖြစ်တယ်လို့စည်ရေးချင်းတွေဖြစ်လို့အသေးစိတ်ကိုတော့ပြောပြလို့မရဘူးလို့ဒေသခံတော်လိုင်းရဲဘော်တူက The Nation Voice ကိုပြောပါတယ်မကွေးတိုင်းမြောက်ပိုင်းဖြစ်တဲ့ပခုတ်ကူခရိုင်နဲ့ဂံကောခရိုင်မှာရှိတဲ့နေရာတွေကိုတော်လိုင်းတပ်ဖွဲ့တွေကထိန်းချုပ်ထားတာကြောင့်အနာသိန်းစစ်တပ်ဘက်ကလေချောင်းထဲကလွဲပြီးခြေလျင်နဲ့ဝင်ပိုးဆိုတာမဖြစ်နိုင်တော့ပဲဝင်ရောက်လာမယ်ဆိုရင်လေအသေးအပြောက်များစွာနဲ့သာဝင်ရောက်နိုင်မှာဖြစ်တယ်လို့တော်လိုင်းတပ်ဖွဲ့တွေကဆိုပါတယ်ရိခါပြက်နေတဲ့ဇီးပြားကြီးရွာမှာအိမ်ဆောင်စုပေါင်း262စုရှိပြီးတော့လက်ရှိဖြစ်ပေါ်နေတဲ့ရိခါအခက်ခဲတွေကိုဖြေရှင်းပေးဖို့မကွေးတိုင်းမှုတွေအထည်တင်ပြထားပေမဲ့ဒီကနေ့အထိတော့ဖြေရှင်းပေးတာမျိုးမရှိသေးဘူးလို့ဒေသခံတွေကသိရပါတယ်ပြူရွာကလူတွေဟာရွာပြင်ကိုထွက်လို့မရပဲကိုးလာပိုင်းတုန်းကစားစရာဘာမှမရှိတော့လို့ရွာခံအုပ်ကရွာပြင်ထွက်ပြီးရိခါထွက်ရှာစဉ် PDF တွေကဖမ်းဆီးသွားတာဖြစ်ခဲ့ဖို့ကအလုံးလဲလုံးလို့မရတော့ဘူးလို့ပောက်ဒေတာကန်အုပ်ကပြောပါသေးတယ်ဒီလိုနေရာတွေကို PDF တွေထိန်းချုပ်ထားနိုင်တဲ့အခြေအနေတွေကြောင့်စစ်တပ်လော်ဘီကြော်မျိုးမင်းကတော့နိုင်ငံတော်ရဲ့အချုပ်အခြာအာဏာကိုလက်လွတ်ဆုံးရှုံးရတာဖြစ်တယ်လို့ပြောဆိုခဲ့ပူပါတယ်အဲ့ဒီပြူစောတိရွာတွေဟာအရင်ကအာဏာသိမ်းစစ်တပ်နဲ့ပူးပေါင်းပြီးရွာစဉ်လက်လက်ကမီးရှို့တာပြည်သူပစ္စည်းအုပ်စာတွေကိုခိုးယူလူရတာတွေပြုလုပ်ခဲ့ကြပါလေခင်ဗျာအခုတခါချင်းတွဲမြစ်အတွင်းကစစ်သင်္ဘော15စီတိုက်ခိုက်ခံရပြီးပျက်စီးမှုတွေရှိခဲ့တဲ့တဲ့င်းကိုတင်ဆက်ပေးပါမယ်စကိုင်းတိုင်းမုံရွာမြို့မှာချင်းတွဲမြစ်အတွင်းကအာဏာသိမ်းစစ်တပ်ရဲ့စစ်သင်္ဘော15စီကိုဒီနေ့မနက်ပိုင်းကတိုက်ခိုက်ခဲ့တယ်လို့မုံရွာခရိုင်အမှတ်၄တပ်ရင်းချင်းတွဲအတပ်4စီကသိရပါတယ်စစ်တမော15စစ်ဟာအလုံးမင်းထောက်စိတ်ကန်းကနေစုံလာချိန်မနက်9နာရီကျော်လောက်မှာပြောင်းတိုက်လက်နက်ငယ်တွေနဲ့နေရနဲ့နေရခွဲကတိုက်ခိုက်ခဲ့တာလို့သိရပါတယ်တိုက်ခိုက်မှုမိနစ်20ခန့်ဖြစ်ပွားခဲ့ပြီးအာဏာသိမ်းစစ်တပ်ဘက်ကလည်းစစ်တပ်နဲ့တွေနဲ့ပြန်လည်ပစ်ခတ်ခဲ့ပေမဲ့ PDF တွေပစ်ခတ်တဲ့လက်နက်ကြီးဟာတင်မော်တစည်းကိုထိမှန်သွားပြီးမိကုံလုံးတွေထွက်လာတာကြောင့်ပြန်လည်ပစ်ခတ်နိုင်ခြင်းမရှိတော့ဘူးလို့ချင်းတွဲအတက်ဖို့စ်ရဲ့ပြန်ကြားရေးတာဝန်ခံက The Nation Voice ကိုပြောပါတယ်ခင်ဗျာနောက်ထပ်ပြပြပေးမယ့်သတင်းကတော့ရမပင်မြို့ပေါ်ကအာဏာသိမ်းစစ်တပ်ကို60မမလက်နက်ကြီးနဲ့ပစ်ခတ်တိုက်ခိုက်ခဲ့တဲ့သတင်းပါ။စကိုင်းတိုင်းရမပင်ခရိုင်ရမပင်မြို့နယ်မှာအာဏာသိမ်းစစ်တပ်တပ်ဆွဲထားတဲ့မီးသတ်ရုံကို60မမလက်နက်ကြီး28လုံးနဲ့ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ရမပင်ခရိုင်တပ်ရင်း30တပ်ခွဲ4ဘလက်ရှေဒိုး PDF စီကတည်ရပါတယ်။စတင်ပါလ28ရက်နေ့ည9နာရီကရမပင်မြို့ပေါ်မှာအင်အားတရာခန့်နဲ့တပ်ဆွဲထားတဲ့အာဏာသိမ်းစစ်တပ်ကိုတိုက်ခိုက်ခဲ့တာလို့ဆိုပါတယ်။အာဏာသိမ်းစစ်တပ်ဟာမုံရွာနမခကလာတဲ့စစ်ကြောင်းဖြစ်ပြီးရမပင်နယ်အတွင်းလှည့်လည်စစ်ကြောင်းထုတ်နေတဲ့စစ်ကြောင်းဖြစ်တယ်လို့ Black Shadow PDF က The Nation Voice ကိုပြောပါတယ်။လက်နက်ကြီးနဲ့ဒရက်ဆက်ပစ်ခတ်ခဲ့ပြီးပြန်ဆုတ်တဲ့အခါကျမှအာဏာသိမ်းစစ်တပ်ကတော်လိုင်းရဲဘော်တွေစုံမဲ့လမ်းကိုပြန်ပြီးပစ်ခတ်တာတွေလုပ်ခဲ့တယ်လို့ Black Shadow PDF တာဝန်ရှိသူကပြောပါတယ်။တိုက်ခိုက်မှုတစ်နာရီအတွင်းအာဏာသိမ်းစစ်တပ်ကထိခိုက်သေးဆုံးမှုတွေရှိနိုင်ပြီးအာဏာသိမ်းစစ်တပ်ပစ်ခတ်တဲ့လက်နက်ကြီးကြောင့်ရွာသားတို့ဦးလက်နက်ကြီးထိမှန်တရားရကနွားနှကောင်လဲတည်ဆုံးကြတယ်လို့သူကဆက်ပြောပါတယ်ခင်ဗျာနောက်ထပ်ပြပေးမယ့်သတင်းကတော့ KNU တပ်မဟာငါတိုက်ခိုက်လို့အာနာသိန်းစစ်ရဲ့တပ်သားတည်ဆုံးထိခိုက်မှုရှိခဲ့တဲ့သတင်းမှာကရင်မျိုးသားစီယုံ KNU ဖာပုံခိုင်မှာကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNLA နဲ့အာနာသိန်းစစ်တပ်တို့တိုက်ပွဲတွေဆက်လက်ဖြစ်ပွားခဲ့ရာအာဏာသိမ်းစစ်တပ်တပ်ဖွဲ့ဝင်တွေတေဆုံးထိခိုက်မှုရှိခဲ့တယ်လို့ KNU တပ်မဟာငါးကသတင်းထုတ်ပြန်ပါတယ်။စနေမာလ21ရက်ကနေ23ရက်အတွင်းစီးရဲအခြေအနေတွေကိုဒီကနေ့မှထုတ်ပြန်ခဲ့တာလည်းဖြစ်ပါတယ်။စနေမာလ24ရက်မနက်ကလူတော်မျိုးနယ်မှာရင်းဆိုင်တိုက်ပွဲဖြစ်ပွားခဲ့ပြီးအာဏာသိမ်းစစ်တပ်ကတအူးထရန်ရခဲ့တယ်လို့ဒွေလိုးမျိုးနယ်ကလားတန်းမှာလည်းတိုက်ပွဲဖြစ်ခဲ့ပြီးအာနာသိန်းစစ်တပ်ကတအူးတည်ဆုံးခဲ့တယ်လို့ဖော်ပြထားပါတယ်။အာနာသိန်းစစ်တပ်ဟာဖာပုံခရိုင်တဲကကရင်ရွာသားတွေနေထိုင်ရာနဲ့
လုပ်ငန်းခင်တွေအတွင်းကိုလက်နက်ကြီးနဲ့ပစ်ခတ်ခဲ့လို့အရသာအထိကတည်ဆုံမှုတွေရှိခဲ့တယ်လို့လည်းအသိပေးထားပါဗျ။စတင်ပါလ21ရက်ကအနာသိန်းစတက်ရဲ့လက်နက်ကြီးကြောင့်အသက်82နှစ်အရွယ်ဖွားအိုတူအသက်ဆုံးရှုံးခဲ့ရတယ်လို့လည်းဆိုပါတယ်။အနာသိန်းစတက်ဟာကရင်ဒေသခံပြည်သူတွေရဲ့တောင်ယာလေယာလုပ်ငန်းခွင်တွေအတွင်းနဲ့ရွာတွေအတွင်းလက်နက်ကြီးနဲ့အဆက်မပြတ်ပစ်ခတ်နေပြီးတိုက်ပွဲတွေလည်းမကြာခဏဖြစ်ပွားနေတယ်လို့တမဟာငါကထုတ်ပြန်ထားပါတယ်ခင်ဗျာ။နားဆင်ပြကြကြရတော့ကြည့်လို့တမပါတယ်။ Nation Voice ကနိုင်စင်သတင်းနဲ့သတင်းဆောင်မတွေအပြင်သတင်းစုစည်းကြ Podcast တွေကိုလည်းတင်ဆက်ပေးနေရမို့ဝင်ရောက်ဖတ်ကြည့်နားဆင်အားပေးနိုင်ကြပါတယ်ခင်ဗျာ။